မြန်မာ Youth Technopreneurship Development Program မှာရန်ကုန်အသင်း73တင်ကနေ5တင်ကိုအမှတ်ပေးစနစ်နဲ့ရွေးချယ်ခဲ့ပါတယ်။ဇန်နဝါရီ23ရက်နေ့ကပြုလုပ်ခဲ့တဲ့အဲ့ဒီအစည်းအဝေးမှာရွေးချယ်ခံခဲ့ရတဲ့အသင်းတွေကတော့ Mind Player, Secret Apps, Cyber Esports Portal, Butterfly, Doctor Joe အသင်းတွေပဲဖြစ်ပါတယ်။ကျွန်တော်နာမည်ကကောင်းမြတ်ဆံပါ။ကျွန်တော်တို့အဖွဲ့နာမည်ကတော့ DG Sport အဖွဲ့ပေါ့နော်။ကျွန်တော်တို့ရဲ့အဓိကကျွန်တော်တို့အဖွဲ့အဓိက industry ကတော့ဟိုက electronic sports ပေါ့နော်။ electronic sports ဆိုတာတနည်းအားဖြင့်ဟို professional computer gaming ပေါ့။အော်နိုင်ငံသားမှာဆိုလို့ရှိရင်ဒီ industry ကဟို revenue generate လုပ်နေတဲ့ industry တခုဖြစ်နေတယ်။မြန်မာနိုင်ငံမှာလည်းကျွန်တော်အနေနဲ့ကကျတော့ဒီမှာလည်း gamer တွေလည်းများတယ်။ဒါပေမဲ့တို့ကကျတော့ဟိုပတ်စံမရပဲနဲ့ gaming ကို career တခုအနေနဲ့မလုပ်နိုင်ပဲနဲ့ဟိုအချိန်ကုန်တဲ့ပုံစံမျိုးဖြစ်နေတဲ့အတွက်ကြောင့်ကျွန်တော်အဲ့ဒါကိုလည်းပြင်ပေးစင်တဲ့အနေနဲ့ဒီ gaming ကိုလည်းဒီမှာ revenue generate လုပ်နိုင်တဲ့ industry တခုဖြစ်လာအောင်လို့လုပ်ပေးစင်တဲ့ user နဲ့ဒီ brand ဝင်ပြန်ပစ်တာပါ။ဟုတ်ကျွန်တော်တို့ကတော့ secret app ဆိုတဲ့အဖွဲ့အစည်းဖြစ်ပါတယ်။အာကျွန်တော်တို့အဖွဲ့မှာတော့ကျွန်တော်အောင်းအောင်းကနဲ့ညလင်းအောင်းကနေပြီးတော့ဒီ project လေးကိုဖန်တီးတာဖြစ်ပါတယ်။အာကျွန်တော်တို့ရဲ့ project name လေးကတော့ Talking Books လို့ခေါ်ပါတယ်။ Talking Books ဆိုတာကစကားပြောနေတဲ့စာအုပ်လေးတွေပေါ့ဗျာ။ကျွန်တော်တို့ရဲ့ဒီ idea လေးကဘယ်လိုလေးလဲဆိုတော့မြန်မာနိုင်ငံမှာလူတွေကိုစာမဖတ်ကြအောင်စာမဖတ်ကြအောင်လို့ပြောရပါတယ်။ဒါပေမဲ့စာဖတ်နိုင်တဲ့အခြေအနေရောရှိရလား။โอเคဒီပြဿနာလေးတွေအတွက်ကျွန်တော်တို့မှာ waste time တွေများတယ်နောက်ပြီးတော့ဒီဒီနောက်ပြီးတော့ကျွန်တော်တို့ဒီစာဖတ်နိုင်တဲ့အခြေအနေမရှိဘူးစာကြည့်ရိုက်တွေနည်းငယ်လုံလောက်မှုမရှိဘူးနောက်ပြီးတော့စာရေးဆရာတွေဝင်ငွေတွေကလည်းသူတို့ရဲ့စာဝန်တွေအတွက်ပြည်လဲခြင်းတိတ်မရှိကြအောင်အဲ့အတွက်အဲ့ဒါတွေလည်းစဉ်းစားပြီးကျွန်တော်တို့က the talking book ဆိုတဲ့ audio မြမစာပေကိုအတန်နဲ့နားထောင်လို့ရမယ် audio book ပေါ့နော်မြမစာပေရဲ့သုတရယတာတွေကိုခန်းစားလို့ရမယ် audio book လေးတွေကိုကျွန်တော်တို့ကဖန်နားထောင်နိုင်မယ့် mobile app လေးအတွက်ကျွန်တော်တို့ပြင်ဆင်ထားတာပါကျွန်တော်ကတော့ဝေလင်းပါကျွန်တော်ရဲ့ team name ကတော့ mindplayer team ဖြစ်ပါတယ်ကျွန်တော်ရှင်ပြိုင်မဲ့ product ကတော့ဒီ mindplayer product ပဲဖြစ်ပါတယ်နော်ဒါလေးပါဗျာဒါတော့ကျွန်တော်အခုဒီပြန်ဖို့အတွက်ကျွန်တော်တို့ဒီ device တွေဝယ်ဖို့ပါခဲ့ပြီးတော့မှဒီလိုလက်ရှိဒီ device လေးဖြစ်အောင်ကျွန်တော်ဖန်တီးကြရပါတယ်လက်ရှိတဲ့ဈေးကွက်မှာကျွန်တော်လက်ရှိတဲ့ရောင်းနေဖြစ်ပါတယ်ဗျအဓိကတော့ဒါဘာကိုဖြည့်ရှင်းနိုင်လဲဆိုရင်ကျွန်တော်တို့တချင်းတွေဆိုတဲ့အခါမှာကျွန်တော်တို့အခုဒီထည့်ကြမလို့ပဲねကျွန်တော်တို့ဖုန်းကနေမှစုမယ်ပြီးရင်လည်းဒီဖုန်းကဟိုဒီဖုန်းကနေမှဒီထဲမှာရှိတဲ့ device တွေကိုကျွန်တော်တို့လှမ်းပြီးတော့ asset လုပ်လို့ရမှာပေါ့နော်ဒီဖုန်းနိုင်ကနေချိန်ပြီးတော့ကြည့်လို့ရမှာ product ပေါ့နော်အတင်းတွေအနေနဲ့ mobile application ကိုအခြေခံကအသုံးပြုရတဲ့နည်းပညာတွေ web portal blockchain နည်းပညာ project တွေကိုအမှတ်ပေးတိုင်တွေကိုရှင်းပြခဲ့တာဖြစ်ပါတယ်ရန်ကုန်တိုင်းဒေသကြီးကအတင်းကတင်မန္တလေးတိုင်းဒေသကြီးကအတင်းကတင်စုစုပေါင်းအတင်း7တင်းကိုရွေးချယ်သွားမှာဖြစ်ပါတယ်မန္တလေးတိုင်းဒေသကြီးကအတင်းကတင်ရွေးချယ်ဖို့ကိုတော့ဇန်နဝါရီ29ရက်နေ့မှာပြုလုပ်သွားမှာဖြစ်ပါတယ်နောက်ဆုံးအစီအစဉ်လေးနဲ့ February 17ရက်နေ့မှာအသုံးတင်းကိုရွေးချယ်နိုင်ပြီးတော့မှာပါဒီ pre-selection မှာကျွန်တော်ရွေးချယ်ခံရတဲ့9တင်းရဲ့ထပ်မြန်မာပြည်က pre-selection မှာရွေးချယ်ခံရတဲ့9တင်းရဲ့ပေါ့နော်အဲစုစုပေါင်း7တင်းနဲ့ညနေပြီးတော့မှကျွန်တော်ကအကောင်းဆုံး3တင်းကိုရွေးမှာပေါ့နော်အဲဒီ3တင်းနဲ့ကနေပြီးတော့မှကျွန်တော်တို့ကခုနကသူတို့ကိုကျွန်တော်ကစုချိတ်ငွေပေးမယ် company register လုပ်ပေးမယ်ပြီးလို့ရှိရင်ကနာဟတ်မှာ6လအလုပ်လုပ်မယ်ဆိုတဲ့အချိန်မှာအဲ့ကနာဟတ်မှာ6လလုပ်လို့မဲ့နောက်ထပ် account ထည့်ပေါ်မယ်သူတို့လုပ်ငန်း account ထည့်ပေါ်မယ်6လအတွင်းမှာတကယ်လုပ်ငန်း account ထည့်ပေါ်နိုင်မယ်အတင်းမျိုးပေါ့နော်အဲ့လိုအတင်းမျိုးကိုရွေးချယ်သွားဖို့ရည်ရှိပါ